မြောက်ကိုရီးယားနိုင်ငံဟာဒုံးကျည်တဲ့နျူကလ িয়ার ဆက်သတ္တရတွေကိုဆက်လုံနေပြီးကိုကိုကိုဖျက်ဆီးလမ်းကြောင်းကိုဦးတည်သွားနေတယ်လို့တောင်ကိုရီးယားသမ္မတပတ်ကွန်ဟေကပြောဆိုလိုက်ပါတယ်။북한이러한도발을포기하지않는한세계의어떤나라도북한과정상적인ရန်လိုတဲ့လုပ်ရက်တွေကိုမြောက်ကိုရီးယားကမစွန့်လွတ်သေး၍ကမ္ဘာပေါ်ကဘယ်နိုင်ငံကမှမြောက်ကိုရီးယားနဲ့ပုံမှန်ဆက်ဆံရေးတည်ဆောက်မှာမဟုတ်တလို့ဘယ်အဖွဲ့အစည်းကမှလည်းအကူအညီပေးမှာမဟုတ်ပါဘူး။အစင်ချင်းမဲ့ရန်လိုတဲ့လုပ်ရက်တွေရဲ့အဆုံးမှာလုံးဝအထူးချံဖြစ်ပြီးကိုကိုကိုဖျက်ဆီးတဲ့အခြေအနေကစောင့်ကြိုနေတဲ့စရာကိုမြောက်ကိုရီးယားအစိုးရအနားလည်သိမှာပြီလို့တောင်ကိုရီးယားသမ္မတပတ်ကွန်ဟေကပြောသွားတာပါ။မူဆူဒန်ပဲ့ထိန်တုံးကြီးနှစ်စင်းကိုမြောက်ကိုရီးယားကဒီအရှိတ်အဝါကံယူတဲ့ကနေဒီကနေ့ပြစ်လွတ်ဆန်းသတ်ခဲ့တာပါ။ပထမတစ်စင်းကိုပြစ်လွတ်တာမအောင်မြင်ပေမဲ့ဒုတိယတစ်စင်းကတော့ကီလိုမီတာ400လောက်အထိရောက်ခဲ့ပြီးတဲ့နောက်ဂျပန်ပင်လယ်ထဲကျသွားတယ်လို့အမေရိကန်နဲ့တောင်ကိုရီးယားတာဝန်ရှိသူတွေကပြောပါတယ်။မူဆူဒန်ဒုံးကျည်တွေဟာကီလိုမီတာ3000ကနေ4000အထိရောက်နိုင်ပြီးဂျပန်တရုတ်နဲ့ဒီအမေရိကန်ဂွမ်ကျွန်းကအမေရိကန်စစ်စခန်းတွေကိုပိတ်ခတ်နိုင်တယ်လို့ယူဆထားကြပါတယ်။ဒီလုပ်ရက်ဟာခွင့်မလွတ်နိုင်တဲ့လုပ်ရက်ဖြစ်တယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကပြောပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တွေကိုချိုးဖောက်လှုပ်ဆောင်တဲ့ဒီလိုရက်ကိုပြစ်တင်ရှုံချတဲ့အကြောင်းအမေရိကန်နိုင်ငံသားရဲ့ဌာနပြောခွင့်ရကျွန်ခါဘီကလည်းပြောဆိုထားပါရဲ့ရှင်။